อารมณ์ไม่เหมือนกับว่ายูเคมาสตีเนี่ยแชมป์ยูพีเอแต่ดีบ่ถ้ามันนี่จ้าก็ส่วนยิ่งจันโอ้ดูถ้าไหนกันก็ชิซันบุ้ยดีถ้าพักก็ชิจิบุ้ยดีนิชิลีบุ้ยดีตัวเล็กซ่าดูนิชิลีออกไปเด็กกับว่าพลังชิซันบุ้ยดีกระซ่าด้วยไอ้เท่ามาลงว่ากูเซ็งซ่าเด็กมันนี่จ้าก็บุ้ยก็แล้วบุ้ยบ่แต่เฮเบอร์ไอ้จังก็ WBC เย่แชมเปียนลูบุ้ยลูแบบยอมลาแต่ถ้าพูดเก่าก็แบบยอมลาเซ็งคอบุ้ยบ่แล้วชี WBC เฮฟเวทแชมเปียนบริเตนนายเงาแมนเชสเตอร์มิวดาไทสันฟิวรีเน่แล้วชีอเมริกันนายเงาเย WBC เฮฟเวทแชมเปียนฮาวดีออนเดรวอลเดอร์รู้เย่ตัดเตะยามยาวป่วยบ่ตัวนี้เอาการที่เท่าเสียคุณมาจะเจ๊งทัวร์เลยนะไอ้ตรงก็ WBC มาตัดไทสันฟิวรีก็เซ็งคอดูดีออนเดรวอลเดอร์ก็แล้วชีแชมเปียนบ่ดีออนเดรวอลเดอร์ฮาดีบลูบอมเลยยาลัตติแชมเปียนบีรอป่วยเต็มทุ่งเจ็ดดีเน่တကယ်ကိုဝေးအောင်နောက်ခေါက်ကိုတကယ်အများကြီးထိုးပြီးအနိုင်ယူထားသူထိုင်ဆန်ဖျူရီကတော့2015ခုနှစ်မှာကျွန်တော်တို့မှတ်မိလားဒီဟမ်ဘတ်ကိုသွားပြီးတော့ဂျင်မီနိုင်ငံဟမ်ဘတ်မှာဗလာဒီမီယာကလစ်ကိုကိုအနိုင်ထိုးပြီးတော့ဟက်ဘွေးချန်ပီယံဖြစ်လာတယ်အဲ့တုန်းကဒီဘယ်လိုပြောမလဲသူဟက်ဘွေးချန်ပီယံဖြစ်တဲ့အချိန်မှာဒါ WBC ကလွဲပြီးတော့ဂျန်တဲ့ကပတ်တွေအကုန်လုံးသူရတယ်ဒါပေမဲ့သူချန်ပီယံဖြစ်ပြီးနောက်ပိုင်းမှာစိတ်ကြယောဂါတွေဖြစ်ဝိတ်တွေရန်တက်ပြရတဲ့တော့အရက်ဒီတော့အရန်ဆူဆူဝါဖြစ်ပြီးတော့မှသူ့ရဲ့ကပတ်တွေအားလုံးကိုဆွန့်လွတ်ခဲ့ရတယ်။ဘာကြောင့်လဲဆိုတော့ WBA IBF နဲ့ဒါဘယ်လိုပြောမလဲတစ်ဖက်က IBO WBO စတဲ့လက်ဘကပတ်တွေအားလုံးဟာတရဖူကောက်ကွဲမထိုးရဘဲနဲ့သူအကုန်လုံးပေးလိုက်ရတယ်။အိုက်ကစလို့ Tyson Fury ကလက်ဝိတ်လောကနဲ့တစ်နှစ်ကျော်လောက်ဝေးဝါတယ်။သူ့ရဲ့အဆိုးဆုံးအထိရောက်ပြီးတော့မှ Tyson Fury က2018ခုနှစ်တွင်မှချိုးဝိုင်းနဲ့ကိုပြန်ရောက်လာပြီးတော့ဒါဝိတ်တောင်မှတော်တော်ကိုချတာ။မနေ့ညထိုးသွားတဲ့အချိန်မှာ Tyson Fury က200နဲ့290တင်တယ်ခတိုင်းထက်သူတပေါင်ပိုများတယ်ဒီ Deontay Wilder က240ပတ်ဝန်းကျင်ရှိတယ်ဒါ Deontay Wilder ဟာပုံမှန် 220 ကျော်လောက်နဲ့လုပ်တယ်မှာ weight 20လောက်တက်ထားပြီးတော့မနေ့ညထိုးတယ်တကယ်တော့ထိုးတဲ့အခါမှာဗျာ Tyson Fury ကအမှန်တိုင်းပြောရင် low weight scale ရောတကယ်ကိုအတွေ့အကြုံရော movement ရောအရန်ကောင်းတယ်အသက်က Deontay Wilder ကငယ်တယ်ကြည့်တယ်ထိုင်ဆန်ဖျူရီကငယ်ပဲပြောချင်တာဘာလဲဆိုတော့ Deontay Wilder မှာပြဿနာကအားနည်းချက်ကဘာလဲဆိုတော့လက်ဝိတ်ထိုးတဲ့ skill အရန်အားနည်းတယ်လက်ဝိတ်ထိုးတဲ့ skill ဟာအရန်ကိုအားနည်းတယ်သူ့ရဲ့ knock out ထိုးတာတဲ့ပွဲတွေအားလုံးကိုကြည့်ရင်သူဟာတကယ် warrior ပဲဒါပေမဲ့သူ့ရဲ့ညာလက်သီးချောင်းပဲပွဲသိမ်းသွားတာတွေကများတယ်ပြောချင်တာက skill နည်းတယ်ဗျာတကယ်ကိုအကြံပြန်ထိုးနိုင်တယ်ဒါပေမဲ့ skill နည်းတယ်ထိုင်ဆန်ဖျူရီကျတော့အဲ့လိုမဟုတ်ဘူးလောက်ဝိတ်ထိုးတဲ့ခါမှာတကယ်စကေးအပြည့်ဝထိုးသလိုဒါဖိုင်လေးထိုးနိုင်တယ်အမှတ်နဲ့ရအောင်နိုင်အောင်ထိုးနိုင်တယ်ကျွန်တော်တို့မေဝက်သားဆိုရင် defense ကိုအရန်ဦးသားပေးတဲ့ပုံစံမျိုးပြအားကြောင့်မို့လူသိမ့်မကြပြပဲ Tyson Fury ကြတော့ defense လည်းကောင်းတယ်ဒါဘယ်လိုပြောမလဲသူသေးကိုသေးထိုးတဲ့ဘိုင်းမှာလည်းကောင်းတယ်အရန် clever ဖြစ်တယ်ဗျအထူးဖြင့်သူ့ရဲ့ movement ပေါ့290ကျော်လောက်ရှိတယ်280လောက်ရှိတယ်ပေါင်ချိန်နဲ့အရက်6ပေ9တီရှိတဲ့ဒါ Tyson Fury လိုလူမျိုးကြီးကဒါ movement ကောင်းတယ်ဆိုတော့တော်တော်လေးကိုချီးကျူးဖို့ကောင်းတယ်ဒါမနေ့ညဆိုရင်ဒါကျွန်တော်မှတ်မှတ်ရရပထမ2018ခုနှစ်ပထမပွဲထိုးတုန်းက Tyson Fury ကတပွဲလုံးတောက်လျှောက်တာပြီးတော့မှ12ချီမြောက်မှသူအလဲထိုးခံရတယ်ပြီးတော့မှဒိုင်းပြန်ရေးပြီးတဲ့ချိန်မှာဒါအိုက်ပွဲကတေးကျသွားတယ်ဒိုင်းလူကြီးတယောက်စီကအနိုင်ပေးပြီးတော့မှတယောက်ကတေးပြီးလို့သူတို့နှစ်ယောက်တေးဖြစ်တယ်တော့2019ထဲမှာသူတို့ပြန်ထိုးတဲ့အခါမှာ Tyson Fury ကနိုင်သွားတယ်နိုင်သွားတဲ့အချိန်မှာအိုက်တုန်းကမှတ်မှတ်ရရဒီ Deontay Wilder ကဒါဘယ်လိုပြောမလဲဒီသူ့ဘက်ကတော့မှတာဝါပြစ်ပြီးတော့မှလုံးဝအရှုံးပေးရတဲ့ပုံစံမျိုးနဲ့ဒါ technical ဒါဒန်လူကြီးရဲ့ decision နဲ့ရှုံးသွားတယ်ဒန်လူကြီးရဲ့ decision နဲ့ဟိုဘက်ကအရှုံးပေးသွားတယ်ဒီနေ့ပွဲကျတော့စထိုးတဲ့အခါမှာ Tyson Fury က clever ဖြစ်တယ် Deontay Wilder က power နဲ့ထိုးတယ်အစနဲ့ချီလောက်ကတော့သူတင်ကိုတင်ပဲဒါပေမဲ့တတိယချီမှာ Tyson Fury က Deontay Wilder ကိုအလဲထိုးလိုက်တဲ့ချိန်ပေါက်သွားတယ်ပေါက်တဲ့ချိန်မှာတော့ဟာသွားပြီပေါ့ပွဲကတော့အေးဆေးပဲပေါ့အဲ့မပေါ်ဘူးဗျဒီပွဲကကျွန်တော်ကြည့်ဘူးသမျှလက်ဝိတ် heavyweight တန်းကလက်ဝိတ်ပွဲတာမကပွဲတော်တော်များများနဲ့မှာတကယ်ကိုအကောင်းဆုံးနဲ့ရင်သက်ရှုမောပွဲကပွဲပဲတကယ်လဲကောင်းလို့တတိယချီမှာ Deontay Wilder ပေါက်သွားတယ်အမှတ်ကြီးအတိုင်းဒိုင်ကအမှတ်ရေးပြီးခံအမှတ်ရေးတာကိုပြန်ခံရတယ်သူပြန်ထလာစတုတ္ထချီမှာ Fury ကနှစ်ကြိမ်တောင်ဒေါင်းဖြစ်တာလေးကြိမ်ပြောင်းမှာ Fury ကိုနှစ်ကြိမ်တိုင်တိုင်ဒေါင်းဖြစ်လာဟာသွားပြီပေါ့ Fury ကုန်သွားပြီအဲ့ချီမှာ Fury ကလုံးဝကို recover ပြန်လုပ်နိုင်တယ် recover ဘယ်လောက်ထိလုံးရလဲဆိုကျွန်တော်ကြည့်တာ6ချီလောက်ထိကိုသူတို့ Fury recover လုပ်သလိုဒါ Deontay Wilder အပြတ်မဖြတ်နိုင်ဘူးမဖြတ်နိုင်တဲ့ခါမှာအပြန်လန်ထိုးရင်ထိုးရင်ထိုးရင်နဲ့ဆယ်ကြီးပြောက်ပါ Fury ကအမှန်တိုင်းပြောရင် power ရောတက်လို့ရောအများကြီးကြံသေးတယ် Deontay Wilder ကကြာနေပြီကုန်တော့ဖြစ်ပြီဗျ power တို့ဒီဘက်က stamina တို့ကုန်တော့ဖြစ်တဲ့ချိန်မှာဆယ်ကြီးပြောက်မှာ
ဘယ်လိုပြောမလဲဒီ Fury ရဲ့ထိုးချက်ကြောင့်မှတစ်ခါပေါက်သွားတယ်အဲ့ဒါကိုအမတ်စီပြန်ရည်နဲ့သူပြန်ထလာတယ်စက်တချီမှာလုံးဝ completely empty gas ဖြစ်သွားပြီအဲ့ချိန်မှာစိတ်ကြိုက်ထိုးပြီးတော့ Fury ကအလဲထိုးနိုင်သွားတယ်လုံးဝကိုမတက်နိုင်ပဲဆိုတော့ Tyson Fury အတွက်ဒါ heavyweight တက်တမ်းမှာရှုံးပွဲမရှိစံချိန်တင်ထားတယ်ဆိုတော့ WBC ရဲ့ champion ပွဲကိုပြန်ပြီးကာကွယ်လိုက်တဲ့ခါမှာ drop down ဖြစ်သွားပြီသူဟာလက်ရှိ heavyweight 1ရဲ့ heavyweight ရဲ့ right number 1အကောင်းဆုံး fighter ဖြစ်တမကတမိုင်းမှာလည်းတော်တော်လေးကိုမှတ်တမ်းဝင်စရာ heavyweight champion တယောက်ဖြစ်သတ်မှတ်လိုက်ရလို့ရပြီဆိုတော့Dion De Water ကတော့ရှုံးတဲ့အခါပဲဗျာညွတ်တွန်းပြီးတော့ဒါ Tyson Fury လာပြောတာအချိန်မှာတော့မှသူကဒီဘယ်လိုပြောမလဲ sportsmanship တောင်မရှိဘူးဒါရှုံးပြီးတော့ဒေါသထွက်တဲ့ပုံစံမျိုးပေါ့ဒါကတော့ထားပါတော့ဒါဒီနေ့ဘက်မှာအနိုင်ရတဲ့ Tyson Fury ကသူ့ရဲ့ WBC Heavyweight Championship ကိုပြန်ကာကွယ်လိုက်တဲ့အပြင်ဒါရှုံးပွဲမရှိဆိုတဲ့ Heavyweight Champion ရဲ့နာမည်ဖြစ်တဲ့ Linear Heavyweight Champion ဆုအပါဝင်ဒါသူ့ရဲ့ Champion ဂုဏ်ပုဒ်ကိုဆက်ထိန်းထားနိုင်တယ် Dion De Water အတွက်တော့ဒါ Heavyweight တမိုင်းမှာဒါဒုတိယအကြိမ်မြောက်သူရှုံးတာပေါ့အားလုံးက Fury ကြီးပဲရှုံးတာဒီလက်ဝိတ်တမိုင်းနှစ်ယောက်ဆုံးကမင်းညာကပေးတက်1000ရှိတဲ့ American နိုင်ငံ Las Vegas Vegas က T-Mobile Arena မှာထိုးတဲ့အခါပေးတဲ့1000လည်းရှိတယ်ဒီမှာလက်ဝိတ်ထိုးကြီးက basic salary ကသူတို့က25သန်းတည်းရတယ်ပြသူတို့နှစ်ယောက်လုံးကစစချင်းမှာလက်ဝိတ်ပွဲစပြီဆိုတော့သူစရတာကတယောက်ကို10သန်းတည်းရတယ်ပြီးတော့မှတခြားတွေပေါင်းတဲ့ခါမှာ25သန်းပြီးဖေးပါဘျူးက Fury နဲ့ဒါဒီ Dwayne the Water က60 40ပြ60ဆိုတော့60က Fury ကရတယ်ဒီ Dwayne the Dion the Water က40ရတယ်ဆိုတော့ကျွန်တော်ပြန်တွက်လိုက်တဲ့ခါမှာပြန်ပြအားဖြင့်ကျွန်တော်တို့သူတို့မှန်းတာပေါ့ American နိုင်ငံမှာကဒီပေးပါဘျူးကနေ9သိန်းလောက်ထိဝယ်မယ်လို့တွက်ပြီးတော့ UK က3သိန်းပေါ့စုဆောင်10သိန်းလောက်ထိရောင်းဖြစ်မယ်လို့သူတို့ပြောထားတယ်ဆိုတော့ဒါကျွန်တော် UK မှာစင်တော့ပေးပါဘျူးရဲ့ rate ကဒီ19ပေါင်ရှိတယ်ဗျာ19ပေါင်ပေါင်20ပဝန်းကျင်ရှိတယ် American နိုင်ငံမှာတော့69ဒေါ်လာရှိတယ်ဆိုတော့ American နိုင်ငံကတော့ဒင်းဒလေးဈေးကြီးတယ်ဗျာဆိုတော့ကျွန်တော်ပြန်တွက်လိုက်တဲ့အခါမှာ Tyson Fury ကနောက်ထပ်15သန်းနဲ့တန်း20ကြာထပ်ရနိုင်တယ်15သန်းတန်းနဲ့ဆက်ကြ Dion De Water က12သန်းနဲ့15သန်းကြရမယ်ဆိုတော့တန်း20ရရင် Tyson Fury က45သန်း40နဲ့45သန်းကိုဒီနေ့ထိုးတဲ့ပွဲမှာရသွားမယ် Dion De Water က25သန်း plus နောက်ထပ်12သန်းဆိုရင်သူကသူလည်းအနည်းဆုံးမရဘူးဆိုရင်35 40လောက်တော့ရမယ်ဆိုတော့နှစ်ယောက်လုံးတည်းကောင်းတယ်ဒါပေမဲ့ next question ကပါလဲဆိုတော့ WBC ရဲ့လက်ရှိ currentchampion tyson fury ကဒီဟိုတလောမှာပူပူနေနေနိုင်ထားတဲ့ alexander usyk ကို alexander usyk နဲ့ထိုးမှာလားဆိုတော့မေးခွန်းတွေပေါ့ဘာလို့ usyk ကဒီတစ်ဖက်က anthony joshua ကိုနိုင်ထားတာဆိုတော့ဒါပေမဲ့ anthony joshua နဲ့ usyk တို့ပြန်ပြီးမချေပွဲကနိုင်တဲ့သူက tyson fury နဲ့ထိုးရမယ်တကယ်လို့ဒါ tyson fury ကဒါ aj နဲ့တွေ့မယ်ဆိုရင်တော့ဒါက heavyweight ရဲ့ britain champion တစ်ယောက်ရဲ့ပေါင်းစည်းပွဲဖြစ်နိုင်တယ်လို့ဒါဆိုရင်တယောက်ကိုကြီးပဲ minimum ထိုးကြည့်တန်း150လောက်နဲ့ sorry မှာထိုးရနိုင်လို့ usyk နိုင်သွားတယ်ဆိုရင်တော့တမျိုးပေါ့ဒီကြားထဲမှာပွဲပြီးမှာ anti ruiz ကလည်း tyson fury ရဲ့ကပတ်ကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေတက်တယ်ဒါမနေ့ကကျွန်တော်တို့ကြည့်တာပေါ့ကျွန်တော်ဆိုရင်မနေ့က19ပေါင်ပေးရတယ် UK ကနေကြည့်တာဒါတိုက်ရိုက်ကြည့်တာပေါ့ဗျာပတ်စံပေးပြီးကြည့်တာပေါ့ဟို string တွေကကြည့်လို့ရတာပေါ့ဒါပေမဲ့ string တွေကထစ်တာပါတယ်ဆိုတော့ကျွန်တော်မနေ့က19ပေါင်ပေးပြီးကြည့်တာကျွန်တော်လိုမျိုးဖေးပါဖြူကကြည့်ရလူလည်းအများကြီးရှိပါတယ်တချို့ရိုးလည်းကြည့်တာပေါ့ဖေးပါဖြူဆိုတာကဒါလက်ဝိတ်သမားတွေကိုတိုက်ရိုက်သွားပြီးပတ်စံ60 40ဖြစ်တဲ့တောင်ကျွန်တော်တို့ကလည်းအတိုင်းအတာတစ်ခု support လုပ်တာပေါ့ဒါပြေးတက်တရားကိုဘယ်လိုမြင်လဲဒါကျွန်တော်ရဲ့ Tyson Fury နဲ့ဒါ Dion De Water အကြောင်းပေါ့ကျွန်တော်သိသလောက်မှတ်သလောက်ကျွန်တော်လည်း boxing professional လည်းမဟုတ်ဘူးဒါပေမဲ့ဝါသနာပါလို့လည်းကျွန်တော်အကုန်ကြည့်တယ်အဲ့တော့ကြောင့်မနေ့ကပွဲနဲ့ပတ်သက်လို့ကျွန်တော်မြင်တာလေးတွေပေါ့လက်ရှိမှာတော့ဒါကျွန်တော်အမြင်ဆိုရင်တော့ Tyson Fury ဟာလက်ရှိ heavyweight တိုင်းရဲ့ရဲ့အကောင်းဆုံး fighter ပဲသူ2015ရဲ့ကျွန်တော်မှတ်မှတ်ရရ Dion De Water ရဲ့ဒါအိမ်ကွင်းလိုဖြစ်နေတဲ့ဟမ်ဘတ်တီသွားပြီးတော့သူအနိုင်ယူခဲ့တာဗျာအဲတုန်းကလည်းအနိုင်ယူခဲ့တယ်ပြီးတော့မှဒါဒီဒီရန်ဒိုဝါတာဖြစ်တဲ့ဗလာဗီဒီမာဗလာတီပီယာကလစ်ရှိုရဲ့အိမ်ကွင်းလိုဖြစ်နေတဲ့ဟမ်ဘတ်ပေါ်ဂျာမနီမှာသွားပြီးထိုးတာဆိုတော့ကလစ်ရှိုကဟမ်ဘတ်လို့ပြောအောင်ယူကရိန်းနိုင်ငံသားလို့ပြောလိမ့်မယ်ဟုတ်တယ်ယူကရိန်းနိုင်ငံသားဆိုရင်သူရဲ့အခြေချတာကဟမ်ဘတ်မှာအခြေချတာဆိုတော့ဒါအခုအမေရိကန်မှာ၃ပွဲထိုးတယ်ဖြူရီက၃ပွဲလုံးတကယ်တော့နိုင်တယ်ပထမပွဲကကန်ဆိုးလို့တာဒါကြီးကသေပေးလိုက်တာသူကပိုတာရဲ့သားနဲ့အဲဆက်တချီမှာနောက်တော့ဖြစ်သွားလို့ဒါသူဒီဘလိုပြမလဲသွားလို့ဒါသူ့ကိုတည်ပေးလိုက်တာဆိုတော့ဒါ Tyson Fury နဲ့နောက်တစ်ယောက်ကဘယ်သူဖြစ်လို့ရောဒီဒါမင်းညာကတော့လက်ဝိတ်တမနှစ်ယောက်ကတော့အတိုင်းအတာတစ်ခုတည်ဝင်ဝင်ရသွားပဲပဲကျွန်တော်တို့လက်ဝိတ်ပြည့်တက်တွေအတွက်တော့တကယ်နိုင်တဲ့ပွဲပဲတကယ်ကိုတယောက်လဲတယ်ပြန်ထလာတယ်တယောက်လဲတယ်ပြန်ထလာတယ်တူတင်ကိုတင်တူတင်ကိုတင်ထိုးတောင်ဆုံးပွဲပြီးတော့ပေါ့ပြည့်တက်တွေဘယ်လိုမြင်လဲကိုယ့်ရဲ့မြင်လေးတွေကိုကိုယ်မှတ်ပါဝင်ရောက်မှတ်ချက်ပြီးတော့ဖားအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရပါ